အလုံးမဲမင်္ဂလာပါခင်ဗျာရန်ကုန်တိုင်းမှပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာကတော့တမိုင်းကိုပြောင်းလဲခဲ့တဲ့မင်းဆိုမင်းညစ်တွေအကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာကျွန်တော်ကတော့အစီအစဉ်တင်ဆက်သူမင်းသူပါခင်ဗျာကျွန်တော်ဒီအစီအစဉ်မစတင်ခင်ကျွန်တော်ရဲ့ရောင်တိုင်း YouTube Channel ကို Subscribe လုပ်ပေးသွားကြပါဦးခင်ဗျာဗီဒီယိုတစ်တည်းမြဲတင်တာကြည့်ရှုနိုင်မှုအတွက်တော့ Subscribe ပေးကခေါင်းလောင်းလေးကိုလည်းနှိပ်ပေးသွားကြပါဦးခင်ဗျာလူတွေကိုနှိပ်ဆက်ခေါင်းဖြတ်အရှင်လက်လက်မီးရှို့အရေးကွန်နှားတာအဆရှိတာတွေဟာဂိမ်းအပလုံရုပ်ရှင်စကားတွေမှာပဲရှိတာမဟုတ်ပါဘူးအပြင်လောကမှာလည်းတကယ်တမ်းရှိခဲ့ပူပါတယ်ကျွန်တော်ဒီနေ့ဖော်ပြပေးသွားမယ့်မင်းချုပ်ပါကတော့ကမ္ဘာပေါ်မှာရှိခဲ့ပူတဲ့အဆိုးဆုံးမင်းချုပ်ပါပဲဖြစ်ပါတယ်နံပါတ်1တရုတ် Empire ဘီယင်ဖူရှန်တင့်ကိုလှောင်နေတဲ့လူတစ်ယောက်ကိုတင့်အနေနဲ့တက်ပြစ်ခြင်းမှာအမှန်ကန်ပါပဲဒါပေမဲ့ဒီတရုတ်ဘီယင်မင်းမြတ်ကတော့တကယ်လုပ်ပါရည်ဖူရှန်ဘီယင်ရဲ့အနားမှာဆိုရင်လူတွေဟာအပျော်အဆူအယံကိုဂရုစိုက်ရပါတယ်။ဘာကြောင့်လဲဆိုတော့သူ့အနားမှာပျောက်နေတယ်လက်နေတယ်မရှိဘူးဆိုတဲ့စကားလုံးတွေကိုပြောရင်သူ့ကိုလှောင်နေလို့ထင်တဲ့အတွက်ပါပဲ။ဘေးဒီပညာရှင်တွေဟာဖူရှန်လုံနေတဲ့ကိစ္စတွေကိုမရက်ရင်တေကျင်းတွေအများကြီးဖြစ်လာလိမ့်မယ်လို့သတိပေးခဲ့ကြပေမဲ့သူဟာမရက်ခဲ့ပါဘူး။သူကလူတွေကိုရရဆက်ဆက်ပြုတ်မှုအရှင်လက်လက်အရေးကွန်နှွားတဲ့လုံရက်တွေကြောင့်လူတွေကသူ့ကိုလုံးဝမကြည်ညိုတော့ပါဘူးသူ့ရဲ့လုံရက်တွေကိုအရာရှိတွေနဲ့သူတို့ရဲ့ကလေးတွေမြေးတွေအထီတောင်ခန်းစားခဲ့ရပါတယ်နောက်ဆုံးပြောရရင်တော့သူဟာသူ့မိမနဲ့ရောက်ခမကိုတော့မှတပစ်ခဲ့တဲ့ဘီရင်တစ်ပါးပဲဖြစ်ပါတယ်သူ့ဘဝရဲ့နောက်ဆုံးမှာတော့တေးတဲ့အထိမြင်းနဲ့တရွတ်တိုက်ဆွဲခံရပြီးဘဝနှီးကုန်ချုပ်သွားခဲ့ပါတယ်နံပါတ်2Flat 3သူကတော့ကျွန်တော်တို့ကြည့်နေကြစကားတွေက Dracula များလာတော့မသိပါဘူးတကယ်တော့မဟုတ်ပါဘူး Flat 3 Call the Emperor ဟာနိုင်ငံသူရဲကောင်းအဖြစ်နဲ့ရောမမှာအလွန်ထင်ရှားပါတယ်သူဟာ Wallachia ရဲ့မင်းသားတစ်ပါးခရစ်ယာန်တွေရဲ့ကာကွယ်သူရောမတမိုင်းမှာတော့အရက်ဆက်ဆုံးအုပ်ချုပ်သူတူဖြစ်ခဲ့ပါတယ်ဒဏ္ဍာရီတွေအရဆိုရင်တော့သူနဲ့အာဏာပြိုင်ခြင်းနဲ့ပြန်ပက်တွေကိုသူ့အိမ်တော်ကိုဖိတ်ခေါ်ပြီးတော့သူဟာတပ်ပစ်ပြီးစူးနဲ့ထိုးထားတတ်တယ်လို့ဆိုပါတယ်ဒီတပ်ဖြတ်မှုတွေဟာရန်သူတွေကိုလည်းထိတ်လန့်စေတယ်လို့ Velatri ကယုံကြည်ထားပါတယ်။နောက်ထပ်အန်ဩစရာကောင်းတာကတော့သူဟာတမိုင်းတစ်လျှောက်လုံးမှာသူတတ်ခဲ့တဲ့လူပေါင်း 8,000 လောက်ရှိမယ်လို့ယူဆရပါတယ်။နောက်ဆုံးသူစစ်ပွဲမှာကျသွားတဲ့အခါမှာတော့သူ့ရဲ့ခေါင်းကိုဖျက်ယူသွားကြပြီးစူးပေါ်မှာစိုက်ထားခဲ့ကြပါတယ်ခင်ဗျာ။နံပါတ်3 Idiot Amendada ယူဂန်ဒါရဲ့အတမဲလို့တည်ကြတဲ့ idea administrator ကတော့ရက်ဆက်မှုနဲ့ကြော်ကြတဲ့ဗိုလ်ချုပ်တဦးပဲဖြစ်ပါတယ်။သူဟာသူ့ရဲ့ရန်သူလို့ထင်တဲ့လူတိုင်းကိုတပ်ပစ်ဖို့အမိန့်ပေးလေးရှိတဲ့အယူတယောက်လိုပါပဲ။စစ်သားတွေလည်းသူ့ကြောင့်ဘုံထိဓာထိုးခံရပြီးသေဆုံးခဲ့ရပါတယ်။ပြည်သူတွေကလည်းအစိတ်ငွေဘုံတွေမိရှို့တာတွေခံစားခဲ့ရပြီးသေဆုံးခဲ့ကြရပါတယ်။နောက်ထပ်ထူးခြားတာကိုပြောရရင်တော့သူဟာလူသားစားတဲ့သူတစ်ယောက်လည်းဖြစ်ပါတယ်။သူကညစာတိုင်းမှာလူသားစားပြီးတော့လူသွေးတွေကိုတောက်လိရှိတယ်လို့လဲဆိုကြပါတယ်။အောင်းစရာအဖြစ်တမိုင်းတစ်လျှောက်လုံးမှာသူတက်ခဲ့တဲ့လူပေါင်းဟာလူ3သိန်းကနေ5သိန်းအထိရှိမယ်လို့လဲယူဆရပါတယ်ခင်ဗျာ။ဟုတ်ကဲ့မင်္ဂလာပါခင်ဗျာ။မိတ်ဆွေတို့ကိုနှလုံးသွင်းလုံး application တစ်ခုနဲ့မိတ်ဆက်ပေးပါရစေ။ဒီ application ကိုတုံးဆွဲခြင်းဖြင့်မိတ်ဆွေတို့အနေနဲ့အချိန်နဲ့တပြေးညီနှလုံးသွင်းလုံးကဏ္ဍတွေကိုအရင်ကလိုစလောင်းကနေကြည့်စရာမလိုတော့ဘဲနဲ့ဒီ application ထဲမှာအချိန်နဲ့တပြေးညီကြည့်ရှုနိုင်အောင်ပါပဲဖြစ်ပါတယ်။ဒီ application ရဲ့ထူးခြားတဲ့ချက်ကတော့ lucky number ပါ။ဒါဟာအရန်ကိုကောင်းပါပါတယ်။80ရာခိုင်နှုန်းလောက်ထိမှန်ကန်ပါတယ်။သူက time stop ဈေးကွက်ကိုကွန်ပျူတာနဲ့တွက်ချက်ပြီးတော့အဖြစ်နိုင်ဆုံးကဏ္ဍ၄လုံးကိုတွက်ပြီးချပေးထားတာပဲဖြစ်ပါတယ်။အဲဒီတော့မိတ်ဆွေတို့ကြိုက်တဲ့ကဏ္ဍကိုထိုးသင့်မထိုးသင့်ပို့ပြီးတော့စဉ်းစားချင်းချင်းလို့ရနိုင်ပါတယ်။နောက်ပြီးထပ်ပြီးသွားတဲ့နှလုံးကဏ္ဍတွေကိုလည်း 2D ကလန်ဒါထဲမှာဝင်ကြည့်လို့ရတယ်လို့ထပ်ပြီးသွားတဲ့သုံးလုံးကဏ္ဍတွေကိုလည်း 3D ကလန်ဒါထဲမှာဝင်ကြည့်လို့ရပါတယ်။ဒီ application ကို install လုပ်ချင်ရင်တော့မိမိဖုန်းထဲမှာရှိနေတဲ့ Google Play Store ကိုဖွင့်ပြီး search bar မှာ 2D 3D Live လို့ရိုက်ပြီးရှာလိုက်ပါ။ဒီမိုးပြိုင်အောင် logo နဲ့မြန်မာ 2D 3D Live application ကို install လုပ်လိုက်ပါ။ဒီ software ကိုအသုံးပြုလို့တဲ့မိတ်ဆွေတွေအတွက် download လုပ်ဖို့အတွက် link ကို video ရဲ့အောက်က description မှာထည့်ပေးထားပါရခင်ဗျာ။နံပါတ်4 Ivan the Terrible မော်စကိုနိုင်ငံရဲ့မင်းသားပထမဦးဆုံးရုရှားစစ်ဗျင်တယောက်ဖြစ်တဲ့ Ivan the Terrible ဟာသူ့တသက်တာလုံးစစ်ပွဲတွေနဲ့ဆင်နွှဲခဲ့ပြီးတော့ရုရှားပြည်ကိုပြန်လည်ပုံသွင်းခဲ့ပါတယ်။သူ့ရဲ့ကြမ်းကြုတ်မှုနဲ့ရက်စက်မှုတွေကြောင့်စစ်ပွဲတိုင်းမှာလူအစုလိုက်အပြုံလိုက်တေဆုံးခဲ့ရပါတယ်။သူ့ရဲ့မယုံကြည်တဲ့စိတ်တကြောင့်ဒဏ်ရာရတေဆုံးသူဟာထောင်ကျော်ရှိခဲ့ပါတယ်။သူ့ကိုလောက်ကျန်တယ်လို့ယူဆရတဲ့သူတွေကိုလည်းသူဟာချက်ချင်းစွတ်တလို့ကွပ်မျက်ပစ်တတ်ပါတယ်။ဒါအပြင်သူ့ရဲ့တားကိုယ်တော်တေးတဲ့အထိ
တုတ်တချောင်းနဲ့ရိုက်နှက်ခဲ့ဘူးပါတည်ရတယ်ခင်ဗျာ နံပါတ်5 Queen Mary or Bloody Mary ကက်သလစ်တွေပြောကြတဲ့ Blood Mary ဆိုတာကိုအားလုံးပဲသိကြမှာပါအဲ့ဒီအချိန်တုန်းကအင်္ဂလန်မှာနေထိုင်သူအများစုက Protestant တွေပဲဖြစ်ကြပါတယ်ဒီတော့ Mary ဟာဒါကိုသဘောမကျတဲ့အတွက်ကက်သလစ်မဟုတ်တဲ့လူအားလုံးကိုမီးရှို့တပ်ဖြစ်ဖို့အမိန်ပေးခဲ့ပါတယ် Mary ဟာသူ့အဖေနဲ့ကလည်းငငယ်လေးကတိတ်ပြီးတော့အစီမကတ်ကြပါဘူးသူ့အမေနဲ့အဖေဟာ Vatican ကအချက်ကြောင်းမှာကွာရှင်းခဲ့ပြီးသူ့ကိုမျိုးမစစ်တယောက်ဖြစ်နေသတ်မှတ်ထားခဲ့ပါတယ်တကယ်တော့သူ့အဖေတယောက်ဖြစ်တဲ့ Henry ဟာနိုင်ငံကိုအုပ်ချုပ်ဖို့တတယောက်လူချင်းခဲ့တာဖြစ်ပြီးတော့တမီးတယောက်လူချင်းခဲ့တာတော့မဟုတ်ပါဘူးမယ်ရီဟာပရိုတက်စတင့်ဖာသာဝင်ပေါင်း300ကျော်လောက်ကိုစီရင်ကွပ်မျက်ခဲ့ပါတယ်။၅နှစ်အကြာမှာတော့အဲလစ်ဘတ်စကစ်ကိုစတင်ခဲ့ပါတယ်။တည်ဆုံးသွားပြီဖြစ်တဲ့မယ်ရီကတော့သူ့ညီမကိုကျေနပ်မှာမဟုတ်ပါဘူး။ဘာကြောင့်လဲဆိုတော့အဲလစ်ဘတ်1ဟာပရိုတက်စတင့်တယောက်ဖြစ်နေလို့ပဲဖြစ်ပါတယ်ခင်ဗျာ။နံပါတ်6 Queen Rana Vluna ပရိသတ်တို့အနေနဲ့ကြက်သားစားရတာကြိုက်နှစ်သက်ကြမယ်လို့ထင်ပါတယ်။ဒါပေမဲ့ဒီဗီယံမကတော့အစိတ်ခတ်ထားတဲ့ကြက်အရေကုန်၃ခုကိုစားစေပြီးသူ့အပေါ်မှာတစ္ဆာရှိကြောင်းစံသပိုင်းဒီကြက်အရေကုန်တွေအကုန်လုံးပြန်အန်ထွက်လာရင်တော့သူ့အပေါ်တစ္ဆာရှိတယ်လို့သူဟာသတ်မှတ်ပါတယ် Run of Luna ဟာတာမန်လူတစ်ယောက်ဖြစ်ခဲ့တာဆိုပေမဲ့ဘယင်းသားနဲ့လက်ဆက်ခဲ့တဲ့အတွက်အခုလိုကံကောင်းသွားခဲ့တာပါဘယင်းကြီးအနားယူသွားတဲ့အခါမင်းသားဟာဘယင်းနေရာကိုယူလာရပါတယ်ဒါပေမဲ့မင်းသားကလည်းသူ့မှာရှိနေတဲ့ယောဂဆိုဖြစ်တဲ့ခေါင်းထဲမှာခံစားရတဲ့ဝေဒနာကိုမခံစားနိုင်တော့တဲ့အတွက်ကိုယ့်လက်ဘင်းကိုဓာတ်နဲ့လီပြီးအဆုံးစီရင်သွားခဲ့ပါတယ်။သူ့ဘာလို့ခေါင်းကိုက်ဝေဒနာခံစားရတာလဲဆိုတော့သူ့ရဲ့ချစ်စနီးမနက်တိုင်းဖြော်တိုက်တဲ့ကော်ဖီထဲကဆာယာနတ်တကြားခဲတွေကြောင့်ပဲဖြစ်ပါတယ်။ Run of Luna ဟာသူ့ရဲ့ပလင်ကိုမဆုံးရှုံးစေရဖို့အတွက်ဆက်ခံမဲ့သူတိုင်းကိုတက်ရင်တက်အဟုတ်ရင်လည်းထောင်ထဲမှာငပြက်ပြီးတော့တည်အောင်ထားလိရှိပါတယ်ခင်ဗျာ။ကျွန်တော်ဒီနေ့ဒီဆက်ပြီးခဲ့တဲ့တမိုင်းကိုပြောင်းလဲခဲ့ကြတဲ့မင်းဆိုမင်းညစ်တွေအကြောင်းကိုရောင်နှန်းပြည်သူများအားလုံးပဲနှစ်သက်ကြမယ်လို့ထင်ပါတယ်။ဒီအကြောင်းအရာနဲ့ပတ်သက်ပြီးပြည်သူတွေရဲ့ထင်မြင်ချက်တွေကိုလည်း comment မှာပေါင်းဆွေးနွေးပေးတော့ကြပါအောင်ခင်ဗျာ။ကျွန်တော်ရောင်နှန်း page ကနေ့စဉ်နေ့တိုင်းထူးထူးခြားခြား video တွေအများနဲ့တက်ဆက်နေတဲ့အကြောင်းကျွန်တော်ရောင်နှန်း page ကို like save လုပ်ထားပြီးစောင့်ကြည့်တာလို့ရပါတယ်။နေ့စဉ်နေ့တိုင်း YouTube ပေါ်မှာအများနဲ့ video တွေစောင့်ကြည့်နိုင်ဖို့တော်ကျွန်တော်တို့ရောင်နှန်း YouTube channel ကို subscribe လုပ်ပြီးတော့လည်းစောင့်ကြည့်ထားလို့ရပါတယ်။အားလုံးကိုကျေးဇူးတင်ရှိနေပါတယ်ခင်ဗျာ။